โอเคมิงลาวาชินโอเคနနမနပိုင်းလေးဆိုရင်တော့တကြံတချင်းလေးရနေကပါမယ်ညနေပိုင်းဆိုရင်မိုက်စားဖြောပြပါမယ်ရှင်အာပရင်တာနဲ့ပရင်တာနဲ့အချိန်ဆက်ရမယ်တချင်းလေးပါဟုတ်ကဲ့ဒါမှပရင်တာနဲ့ဈေးရောက်ပါပြီရတဲ့ခက်သားချက်ကအရင်ပြောပါရဲပြီးတော့ဒီစနလရာဒီပွဲမှာလည်းနည်းအချိန်ဆုံးအောင်တကြံပွဲပေါ့နော်အရင်ပြောပါရှင်ဟုတ်အချိန်ဆုံးရောမိုက်စားခွင့်မယ်ပေါ့နော်ဘယ်လိုပုံစံမျိုးလုပ်လို့ရလဲဟုတ်အာတကြံဆုံးရှင်ဟုတ်အမိုက်ကိုမိုက်ဆုံးဝင်ချင်ပါပဲဟုတ်ပါပါတော့ဆောင်းလေးကောင်မလာရဲမလို့ဆရာတော်ဝင်လာတဲ့ကောင်မလေးကလာလေးပြရတယ်အရင်ပြောပါရဲကောင်းမလေးရဲ့လို့လလလေးဝတ်ထားရင်ကိုပို့ပြီးချစ်တယ်ကိုကိုကိုချစ်ပြီးရောတံမိုးထားတဲ့မိန်းမတိုင်းကိုပို့ချစ်ပါရဲကောင်လေးတွေရောကောင်းလေးချစ်ပါရဲခုနကပဲအောက်ကကောင်းလေးတွေဟာမျက်စိမိတ်ပြနေရဲ့ချက်တယ်โอเคအားလုံးမိဘပီတူတွေအားလုံးပဲပထမဆုံးနိတိစမုကောင်းလေးမတောင်းခင်နည်းနည်းလေးတစ်ခုတော့ပြောချင်ပါတယ်အာကျမကြီး queue site ပါပြီးတော့ရန်တီဦးတို့ရန်ပူတယ်မနစ်ကပူချိန်ထက်ဒီနေ့ပူချိန်ပုံများတယ်ရေမြများတောက်ပါပြီးတော့ကျမကြီး queue site ပါလို့ပြောချင်ပါတယ်နိတိစမုကောင်းတော့စိတ်တလူတင်နဲ့နိတိမှာပုံပြီးပြောချင်ပါစေလို့စမုကောင်းတောင်းပါတယ်ရှင်ခုနပြောတယ်လို့ပဲပေါ့နော်ကျမကြီးတချာ queue site ပါအေးရဲ့နေရာမှာနေပါပြီးတော့တင်းရဲ့နေရာမှာမနေနိုင်ရင် sun cream လေးတချာလိမ့်ပါပြီးရေမြများတောက်ပါအရန်ပူလောင်တဲ့အရာတွေမတွေးပါနဲ့ပြီးလို့ရှိရင်ရန်မဖြစ်ပါနဲ့မေတ္တာစိတ်ကိုများများမွေးပါလို့ပြောချင်ပါတယ်တချာဆိုရင်တော့အမတ်တရားအများကြီးပေါ့နော်ပြီးတော့တချာကိုရန်လည်းချစ်တယ်တချာကိုရန်လည်းတန်ဖိုးထားတယ်ပြီးတော့တချာကိုပြောရဲလူတွေကိုလည်းနည်းနည်းတူတူပြောနေချင်တယ်မတည့်ဘူးတကြံအရန်ချစ်တာပဲသိပါတယ်အာပြိတ္တကြီးခုနကနန်းပြောခဲ့တလို့ပါပဲဟိုကကျမကြီး queue site ပါပြီးတော့ကျမကြီးကပထမပါနော်အာရန်လည်းပူတယ် weather ကလည်းတနေ့ထက်တနေ့ပိုပူလာတယ်ကျမကြီး queue site ပါပဝင်းကျင် queue site ပါကိုချစ်တဲ့လူတွေ queue site ပါအထက်ကကိုကို queue site ပါကိုကိုပို့ချစ်ပါအာပြောချင်ပါတယ်ဟုတ်